ဒီနေ့ကျွန်တော်တို့တို့တွေဝမ်းနဲ့ကြေကွဲခြင်းမေတော်ပွဲနေ့ကိုကျင်းပကြပါတယ်။တနည်းအားဖြင့်အမိမေတော်ရဲ့ဒဏ်ရာတော်ခုနှစ်ချက်ကိုဂုဏ်ပြုကြတယ်။ခရစ်တော်သခင်ရဲ့ဒုက္ခစရိယာမှာပါဝင်ကြသလိုခရစ်တော်သခင်ရဲ့ဒုက္ခစရိယာကိုခံထမ်းကြသလိုခရစ်တော်သခင်ရဲ့ဒုက္ခစရိယာကိုခရစ်တော်သခင်နဲ့အတူခံထမ်းခဲ့တဲ့အမိမေတော်ကိုလည်းကျွန်တော်တို့ဂုဏ်ပြုကြပါတယ်။သူငယ်တော်ယေရှုကိုဗိမာန်တော်မှာပူဇော်တဲ့အခါစီမေယုန်ကဤသူငယ်သည်ဣသရေလလူမျိုးတို့တွင်လူအများဤပျက်စီးခြင်းတွင်၎င်းထမြောက်ခြင်းတွင်၎င်းစန့်ကျင်ဘက်ပြုခြင်းခံရသည့်အမှတ်လက္ခဏာအဖြစ်၎င်းခန့်အပ်ထားခြင်းခံရသူဖြစ်၏။တင်ဤနှလုံးကိုလည်းတန်လျက်ထိုးဖောက်လိမ့်မည်လို့မိန့်တော်မူခဲ့ပါတယ်။မင်းပညာရှိသုံးပါသူငယ်တော်ယေရှုကိုဖူးတွေ့ပြီးနောက်မိဖွားပြီးကစားအမိမေတော်သူငယ်တော်ယေရှုနဲ့အတူအဖတန်စုစေရဲ့စောင့်ရှောက်မှုနဲ့အီဂျစ်ပြည်ကိုထွက်ပြေးတင်းရှောင်ခဲ့ရပါတယ်။ဒီဒုက္ခကအမိမေတော်ရဲ့နှလုံးသားကိုနာကျင်စေခဲ့တယ်။ပတ်တခါပွဲပြီးပြန်ကြတဲ့အခါဂျေရုဇလင်ဗိမာန်မှာယေရှုဖျားရှင်ပျောက်ကျန်ခဲ့တယ်။ယေရှုဖျားရှင်ပျောက်သွားတဲ့အတွက်အမိမေတော်ရဲ့နှလုံးသားပူဆွေးတော့ကရောက်ရပါတယ်။ယေရှုဖျားရှင်ကိုပြန်တွေ့တဲ့အခါကိုရောရှင်ကကျွန်ုပ်သည်ခမည်းတော်ဤအိမ်တော်၌ရှိနေသည်ကိုမသိကြသလိုလို့ပြန်မေးပါတယ်။ဒီစကားကိုအမိမေတော်နဲ့အဖတန်စုစေတို့နားမလည်ခဲ့ကြပါဘူး။ယေရှုဖျားရှင်ဒုက္ခစရိယာကြင့်ခံပြီးကားတိုင်းတော်ထမ်းတဲ့လမ်းမှာသားတော်ယေရှုကိုမိခင်မေတော်တွေ့ဆုံခဲ့ပါတယ်။မိမေတော်ရဲ့နှလုံးသားနာကျင်ရပြန်တယ်။ကာရဝရီတောင်ပေါ်မှာဖြစ်ပျက်သမျှအရာအလုံးကိုအမိမေတော်မြင်တွေ့ရတယ်ကြားသိရတယ်။ယေရှုဖျားရှင်ရဲ့ဝတ်လုံတော်ကိုချွတ်ခွာကြတယ်။ကားတိုင်းမှာတန်နဲ့ရိုက်ကြတယ်။ယေရှုဖျားရှင်ကိုလောင်ပြောင်တယောကြတယ်။တခိုးနှစ်ယောက်ရဲ့အလင်မှာယေရှုဖျားရှင်ကိုထားတယ်။ယေရှုဖျားရှင်နှုတ်ကထွက်တဲ့စကားများကိုအမိမေတော်ကြားရတယ်။မိခင်တယောက်ရဲ့နှလုံးသားမနာကျင်ပဲနေပါမလား။အသက်စွန့်ပြီးတဲ့ယေရှုရဲ့ခန္ဓာတော်ကိုလှန်နဲ့ထိုးပေါက်ကြတယ်။ပြီးတဲ့အခါမှာယေရှုရဲ့ခန္ဓာတော်ကိုအမိမေတော်ရဲ့ရင်ခွင်မှာတင်ထားကြပါတယ်။ဒီမိခင်ရဲ့ဝန်းနေခြင်းအဘယ်ဝန်းနေခြင်းနဲ့မှတူမှာမဟုတ်ပါဘူးယေရှုဖျားရှင်ကိုတင်းကြိုင်းတော်မှာတင်းကြိုကြတဲ့အခါမှာလေအမိမေတော်ရဲ့နှလုံးသားနာကျင်ခြင်းဝေဒနာကိုခံစားခဲ့ရပါတယ်အမိမေတော်ရဲ့ဘဝမှာယေရှုခရစ်တော်ရဲ့နည်းနေဖွယ်ရာများ၌ပါဝင်ခဲ့တယ်ယေရှုခရစ်တော်ဒုက္ခစရိယာကျင့်ခံတဲ့အခါမှာလေယေရှုခရစ်တော်နဲ့အတူခံထမ်းခဲ့တယ်အမိမေတော်ဖြစ်ပျက်သမျှအရာအလုံးကိုနှလုံးသွင်းခဲ့ပါတယ်။သင်တို့အလုံးကိုဖျားသခင်ကောင်းချီးပေးပါစေ။